29ဘတ်သားရွယ်သရီသားလေးပါဒီအချိန်ခါမှာသရီသားလေးဟာ15လက်မကျော်ကျော်လောက်ဖြစ်နေပါပြီအလေးချိန်အားဖြင့်ကတော့ 1.5 ပေါင်ဒါမှမဟုတ်ရှင် 1.1 ကီလိုဖြစ်နေပါပြီရင်သေးလေးကဒီဥကောင်းပိုင်းကနော်ပိုပြီးတော့ကြီးထွားလာပါတယ်ဘာဖြစ်လို့ဆိုတော့သူ့ရဲ့အတွင်းမှာရှိတဲ့အုံနှောက်ကလည်းအရန်ကိုကြီးထွားနေတဲ့အချိန်ဖြစ်ပါတယ်ရင်သေးလေးရဲ့အုံနှောက်ပြင်ကနော်ဒီ neuron ဆိုခေါ်တဲ့အာရုံခံတဲ့ cell စီကဖွင့်ပြမှုကအရန်များနေတဲ့အတွက်ကြောင့်မလို့မျက်နှာပြင်ကအချိုင်ဝန်းနေနော်အတွန့်အတက်တည်းကပိုပိုကြီးများပြားလာပြီးပိုပြီးရှုပ်ထွေးတဲ့အဆင့်ကိုရောက်နေပြီဖြစ်ပါတယ်အဲ့တော့နေ့စဉ်သုံးနေတဲ့ကလေးလေးတယောက်သုံးနေတဲ့ကယ်လရီပေါ့နော်အဲ့ဒီကထက်ဝက်ကဒီအုံနောက်ဖွင့်ပြဖို့အတွက်သုံးနေခြင်းဖြစ်ပါတယ်ကိုဝင်ရဲ့တတိယပိုင်းနော်အခုနော်တတိယ3လအပိုင်းအပြီးမှာဆိုလို့ရှိရင်အုံနောက်မှာရှိတဲ့အာယုံကျော်နဲ့ပတ်သက်တဲ့ဆော့စီကဂရေနဲ့ချီပြီးဖြစ်ပေါ်နေပြီဖြစ်ပါတယ်အဲ့ဒါအပြင်အရသာခံတဲ့ taste buds လေးတွေကလည်းဒီအာယုံနဲ့အုံနောက်နဲ့ဆက်သွယ်ထားတဲ့အာယုံကျော်တွေနဲ့ချိတ်ဆက်မိနေပြီဖြစ်ပါတယ်နော်ရင်သွေးလေးတွေရဲ့အယိုးလေးတွေကလည်းအယိုးနုဘဝနေပြီးတော့ပိုမိုပြီးမာကျော်လာပြီဖြစ်ပါတယ်အဲ့လိုအယိုးလေးတွေဖြစ်ပေါ်လာဖို့အတွက်ဆိုရင်ကယ်လ်ဆီယမ်ဓာတ်အယိုးဓာတ်အများကြီးလိုတဲ့အချိန်ဖြစ်ပါတယ်ဒီချိန်ခါမျိုးမှာနေ့စဉ်ကယ်လ်ဆီယမ်ဓာတ်က200မီလီဂရမ်လိုပါတယ်เนาะအဲ့ဒါကိုဘယ်ကရနိုင်လဲလို့ဆိုရှင်မိမိတို့ကနေ့စဉ်ကိုနွားနို့တစ်ဖန်ခွက်တောက်ရင်ကိုကယ်လ်ဆီယမ်200မီလီဂရမ်ကိုရနိုင်တာဖြစ်ပါတယ်အဲ့တော့အယိုးဖန်တီးတဲ့အချိန်မှာကယ်လ်ဆီယမ်ဓာတ်တခုတည်းတင်မကဘူးတခြားသောဗိုက်တာမင်ဓာတ်တွေတတုဓာတ်တွေလည်းလိုသေးတဲ့အတွက်ကြောင့်မလို့မိမိတို့ကမျှတတဲ့အဟာရကိုစားဖို့လိုပါတယ်အဲ့တော့ဒီချိန်ခါမျိုးမှာမိမိဘာတွေခံစားရမလဲပေါ့နော်ဆိုတဲ့အခါကျတော့ရင်သွေးလေးရောတအိမ်ရောကကြီးလာလိုက်တာနော်ရင်ကောင်းနဲ့နော်ဝင်ကောင်းကိုခြားထားတဲ့ diaphragm လို့ဆိုတဲ့အကန့်ကအဲ့ဒီပုံမှာတွားပြီးတော့ဖိအားတက်ရောက်ပြီးတော့မိမိကအသက်ရှူရတာခက်ခဲတဲ့အဆင့်ရောက်နေပါတယ်အထူးသဖြင့်မိမိတို့ပက်လက်အိတ်တဲ့အနေအထားမှာဆိုလို့ရှိရင်ရင်သွေးလေးနဲ့တအိမ်ကနော်အနောက်မှာရှိတဲ့ကြော်ရိုးကြီးပုံမှာရှိနေတဲ့သွေးပြန်ကြောကိုဖိထားပါတယ်ဒါကြောင့်မလို့သွေးပြန်ကြောကနေပြီးတော့နှလုံးကိုပြန်နဲ့သွေးပမာဏညော့သွားတယ်။အဲဒါကြောင့်နှလုံးကပြန်ထွက်တဲ့သွေးပမာဏလည်းညော့တဲ့အတွက်ကြောင့်မလို့မိမိတို့သွေးပေါင်ကျတယ်ဆိုတဲ့နော်ပြဿနာရှိပါတယ်။အဲဒီခါမျိုးမှာမူးကနေမိုက်ခနေဖြစ်တတ်ပါတယ်။ဒါကြောင့်မလို့ပလက်အနေထားနဲ့ဒီကိုဝင်သက်မှာလုံးဝမအိပ်သက်ပါဘူး။အဲဒါအပြင်ကိုလေပွားတယ်။နောက်ကလေခြင်းတက်တယ်။အစရှိသဖြင့်အဲနော်ဒီအစာအောက်ပိုင်းဆိုင်ရာနဲ့လေပြဿနာတွေရှိပါတယ်။အဲ့လေဆိုတော့ဒီအစာအိမ်မော်ကိုဒီကလေးလေးကဖိထားလိုက်တဲ့အခါမှာအစာအိမ်ကနော်အစာများများကိုမဆက်နိုင်တော့ဘူးအဲ့ဒါအပြင်အစာအိမ်ထဲမှာရှိတဲ့ acid တွေအစာချေရည်တွေကအစာပြုံထဲကိုပြန်တက်လာတဲ့အတွက်ကြောင့်မလို့ရင်ညွှန့်ရဲ့အောက်မှာနော်မိစနဲ့ထိုးထားတယ်လို့ပူနေတယ်ဆိုပြီးလေပူထတယ်ဆိုတဲ့ကြံစည်လေးရှိပါတယ်အဲ့လိုအခါမျိုးမှာဆိုလို့ရှိရင်နော်အစာကိုနည်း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 ခဏခဏစားပြီးတော့နော်စားပြီးပြီးချင်းမှလှည့်အိတ်တာမျိုးမလုပ်သင့်ပါနော်အဲ့ဒါအပြင်ကိုစအိုပတ်ဝန်းကျင်မှာရှိတဲ့သွေးကြောတွေကလေခုနသွေးလက်ပတ်မှုမကောင်းတဲ့အတွက်ကြောင့်မလို့သွေးကြောတွေကျယ်လာတတ်ပါတယ်သွေးကြောထုံးလာတတ်ပါတယ်အဲ့တော့စအိုပတ်ဝန်းကျင်မှာရှိတဲ့သွေးကြောတွေသွေးကြောထုံးနေဆိုတာတနည်းအားဖြင့်ပြောမယ်ဆိုရင်လိမ့်ကောင်းဖြစ်တာဖြစ်ပါတယ်အဲ့တော့ကိုဝင်ကာလမှာထောက်လျှောက်တော့ဖြစ်နေနိုင်ပါတယ်ဒါပေမဲ့အဲ့ဒီဟာကိုဝင်းချုံမခံခြင်းအရွက်အသီးများများစားပြီးခြင်းအားဖြင့်တက်တာအောင်သုံးရမှာဖြစ်ပါတယ်ဒါပေမဲ့မွေးပြီးသွားလို့ရှိရင်တော့ဒီပြဿနာလေးတွေကအကုန်လုံးနှီးပါပြန်ကောင်းသွားတတ်ကြပါတယ်အဲ့တော့မိမိတို့ဘာတွေလိုက်နာအမှလဲဆိုရင်မိမိတို့လိုက်နာအမှတော့เนาะကြာရှည်ထိုင်ခြင်းเนาะတချို့ကတော့ထိုင်နေတာအနားယူတယ်လို့ယူဆတယ်ဒါပေမဲ့ကိုဝင်တဲ့တယောက်ဒီကြာရှည်ထိုင်နေမယ်ဆိုရင်ခုနတအိမ်ကနေပြီးတော့ဒီချီတလုံးကလာတဲ့သွေးကြောတွေကိုဖိအားတန်ကြောင်းမလို့ဆိုးကျိုးတွေအများကြီးရှိပါတယ်။ဒါမှမဟုတ်ကြာရှည်ထိုင်ခြင်း၊ကြာရှည်ရက်ခြင်းနော်ပက်လက်အိတ်ခြင်းတို့ကိုရှောင်ရှားပြီးတော့နေ့လယ်နေ့ခင်းမှာဘေးဆောင်အနေထားအိပ်ပျော်နိုင်ရင်ပိုကောင်းတယ်ဆိုပေမဲ့အိပ်ပင်ပျော်နိုင်ရင်တောင်မှဘေးဆောင်အနေထားနဲ့နေလဲလျောက်နေပြီးလိုက်ခြင်းအားဖြင့်ချီတလုံးမှာရှိနေတဲ့သွေးတွေရဲ့လှည့်ပတ်မှုကိုပိုမိုပြီးတော့ကောင်းသွားစေမှာဖြစ်ပါတယ်။အဲ့လိုလှက်ပတ်မှုကောင်းသွားခြင်းအားဖြင့်လေရင်သွေးလေးရှိကိုသွေးသွားသွေးလာကိုများစေပြီးတော့အဟာရတွေအများကြီးရမှာဖြစ်ပါတယ်။နောက်ပြီးတော့ဒီအချိန်ကာလကြီးကျမတို့တတိယ3လရောက်ပြီဆိုတဲ့အတွက်ကြောင့်မလို့ဘယ်မှာမွေးမလဲ
ဒီချိန်ခါမှာတတိယဒါလီပါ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 ဘလို့မွေးမလဲဆိုတာစဉ်းစားရမယ့်အချိန်ဖြစ်တဲ့အတွက်ကြောင့်မလို့မိသားစုလဲတိုင်ပင်ဖို့လူတယ်လို့เนาะကျမ်းမာရေးစောင့်ရှောက်မှုပေးတဲ့လူနဲ့လေเนาะဆွေးနွေးတိုင်ပင်ဖို့လူပါတယ်တကယ်လို့ဝန်ထမ်းဖြစ်ပြီးဆိုရင်ကျမတို့ဒီချိန်ကเนาะဟိုဒီဖွားခွင့်စတင်ယူဖို့အတွက်ကိုပြင်ဆင်